မင်္ဂလာပါရှင်စပုတ် PDF မြန်မာမှကြိုဆိုလိုက်ပါရစေ2024ခုနှစ်ဖေဖော်ဝါရီလ23ရက်နေ့တောက်ကြနေအတွက်နောက်ဆုံးရပြည်တွင်သတင်းများကိုတင်ဆက်ပေးပါရမရှင်သတင်းကောင်းစဉ်နေပြည်တော်နယ်စီရေးအရေးပါတဲ့နေရာများကို KNU ကထိုးဖောက်တိုက်ခိုက်မိဟုဗဟုအလုံးမှုဆောင်ဘရိုစောတိုနီပြောဆိုစကိုင်းမြို့တွင်ပြန်ကြားရေးဒုဝန်ကြီးရဲတင့်လိုက်ပါလာတဲ့ရင်တန်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်အရာရှိတဦးသေဆုံးပြီးကားနှစ်စီးမိုက်ထိမှန်ပျက်စီးပုံနာကျုံမြို့မရဲစခန်းကိုအေးအေးကသိမ်းပိုက်ရရှိပြီးစစ်ကောင်စီတပ်စခန်းများဗျူဟာများကိုဆက်လက်ထိုးစစ်ဆင်တိုက်ခတ်နေအစရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်။ဦးစွာနေပြည်တော်နဲ့စစ်ရေးအရေးပါတဲ့နေရာများကို KNU ကထိုးဖောက်မည်ဟုဗဟုအလုံးမှုဆောင်ဘဒိုစောနီပြောဆိုရဲဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ကရင်မျိုးသားစည်းရုံး KNU အနေဖြင့်နေမြေဆူးမှုမှုအပိုင်းမှာအကြီးအကျယ်အောင်မြင်မှုများရရှိနေပြီးနေပြည်တော်စည်းရေးအရပါအရေးပါတဲ့နေရာများကိုထုတ်ပေါက်သွားမည်ဖြစ်ကြောင်း KNU ဗဟိုအလုံးမှုဆောင်ဘရိုစော့တော်နီကပြောဆိုလိုက်ပါတယ် KNU ကတရားဝင်ထုတ်ပြန်တဲ့နေမြေဆူးမှုရေးဆိုင်ရာတွေ့ဆုံမီးမြန်ခံမှာ၎င်းကအထက်ပါတိုင်းပြောဆိုလိုက်ခြင်းဖြစ်ပါတယ် KNU တက်မဟာ1တက်မဟာ3နဲ့တက်မဟာ6နေမြေများတို့၎င်းအနေဖြင့်ကွင်းစင်းကြီးရာတွင်မြို့ area မှလွဲ၍ကျေးလက်နေမြေနဲ့လမ်းများအလုံးကို KNU နဲ့တော်လိုင်းရေးတက်များကထိချုပ်ထားကြောင်းတက်မဟာ6နေမြေမှာအာရှလမ်းမကြီးတစ်ခုလုံးကို KNU ကထိချုပ်ထားကြောင်းလက်ရှိနေမြေဆူးမှုမှုဟာအလွန်ကြီးမားတဲ့နေမြေဆူးမှုမှုများရရှိနေခြင်းဖြစ်ကြောင်းစစ်ကောင်စီတက်များမှတဝင်း area ထဲမှလွဲ၍အပြင်သို့မထွက်နိုင်ကြတော့ကြောင်း၎င်းကပြောဆိုပါရယ်ဒီနေ့ဒီအချိန်မှာဘလောက်ထိနေမြေဆူးမှုမှုဘလောက်ဖြစ်လာတယ်လဲဆိုရင်ပေတရာကတ်တရာလက်မကြီးပေါ်မှာကုကားတွေကုတက်သားတွေနဲ့တွာလာနိုင်တဲ့အနေအထားမျိုးမှာအဲ့ဒီဖအံမြုပ်နေဆိုတာပြောရမယ်ဆိုရင်တော့ဗျာအာရှလက်မကြီးအထိကိုကျွန်တော်တို့ရောက်တယ်တွားစင်တို့တွားနေတဲ့အနေအထားမှာအထူးသဖြင့်အာနာသိန်းစစ်တပ်ကဘလောက်ထိအပြင်လုံးဝမထွက်ရဲဘဲနဲ့တက်စကန်ထဲမှာပဲခန့်စစ်အနေအထားပဲလုံးဝအပြင်ထွက်လို့မရတဲ့အနေအထားနဲ့တွာလာနေထိုင်နေတဲ့အနေအထားစစ်တပ်ကခန့်စစ်ခွာစစ်ပြေးစစ်ပါဖြစ်နေပြီးဆိုပြီးဘရိုစော့တိုနီကရှင်းပြပါတယ်ကင်ရီအနေဖြင့်နေမြေဆိုးမှုမှုရရှိနေပြီးမြို့များကိုသိမ်းပိုက်ရေးတပ်နေပြည်တော်ကမြေတို့ထိုးဖောက်မြေစဉ်းစားရမည်ဖြစ်ကြောင်းဘရိုစော့တိုနီကဆိုပါတယ်နေပြည်တော်ကဘလို့လုံးလဲဆိုတာကျွန်တော်တို့စဉ်းစားရမှာပဲနောက်တစ်ချက်ကတော့ဒီရှင်ရန်စစ်မြေပြင်တွေမှာအထူးသဖြင့်ဆရာနာရှင်တွေရဲ့အသင်းနှလုံးဖြစ်တဲ့နေပြည်တော်နဲ့နီးတဲ့နေရာတစ်ခုမှာတော့ရောက်ဖို့လိုအပ်တယ်ဆိုတဲ့ခံယူချက်စီရေးအရာလိုအပ်တာတော့ကျွန်တော်တို့တက်မှုတက်ပူတွေကဒါစဉ်းစားမိမှာပဲအထူးခိုင်နေတဲ့အလုပ်ကိုကိုယ်တိုင်ကိုလုပ်မယ်သူရဲ့အသင်းနှလုံးရှိတဲ့နေရာအရှိုက်ရှိတဲ့နေရာသူတို့ရဲ့အညာရှိတဲ့နေရာကိုကျွန်တော်တို့ထိုးဖောက်မှာပဲဒါကပဲအခုလက်ရှိကျွန်တော်တို့စီရောက်လာတဲ့လူငယ်လူရွယ်တွေကောင်းကောင်းသိတယ်ဘယ်နေရာကိုကင်ရမလဲဆိုတာကောင်းကောင်းသိတယ်လုပ်ရမယ့်အလုပ်ကိုတည်တည်တတ်တတ်လုပ်သွားမှာပဲကြောစရာလည်းမလိုဘူးဒီအပိုင်းမှာဆိုပြီးဘရိုစော့တိုနီကပြောဆိုသွားပါတယ် KNU ဟာလက်ရှိမှာတော့ NUG အပါအဝင်ဆရာနာရှင်ကိုတော်လှန်နေတဲ့တိုင်းသားလက်နက်ကိုင်တပ်ဖွဲ့များနဲ့အတူမျိုးဥထုံလည်ရေးမှာရှေ့ထဲမှာဦးစားပေါင်းလျက်ရှိကြောင်းသိရှိရပါတယ်ဆလပီစကိုင်းမြို့မှာပြန်ကြားရေးဒုဝန်ကြီးရဲတင်လိုက်ပါလာတဲ့ရင်တန်းကိုမိုင်းဆွဲတိုက်ခိုက်မှုစစ်အရာရှိတအုပ်သေဆုံးပြီးကားနှစ်စီးမိုက်ထိမှန်ပျက်စီးရဲဆိုတဲ့တဲ့ကိုတင်ဆက်ပေးချင်ပါတယ်ဒုဝန်ကြီးရဲ့တဲ့မိုင်းမထီပဲလွမြောက်သွားခဲ့ပြီးပြည်ဦးလင်ရောက်နေတယ်ဆိုတဲ့အကြောင်းကိုပြောပြပေးချင်ပါတယ်။စကိုင်းတိုင်းစကိုင်းမြို့မှာပြင်ကြားရေးဒုဝန်ကြီးရဲ့တင်လိုက်ပါလာတဲ့ရှင်တန်းကိုမိုင်းဆွဲတိုက်ခိုက်ခဲ့ရမှာစစ်တပ်ဘက်မှအရာရှိတဦးသေဆုံးခဲ့ကြောင်းစကိုင်းမြို့အခြေစိုက်ဒေသတော်လှန်ရေးတရင်ရင်းမြစ်နဲ့နေပြည်တော်ပြင်ကြားရေးဝန်ကြီးဌာနကပြောဆိုပါရတယ်။ဖေဖော်ဝါရီလ21ရက်နေ့နံနက်9:30မိနစ်အချိန်ခန့်မှာစကိုင်းမြို့တိုင်းရင်းသားဒီဂရီကောလိပ်မှပြန်လာတဲ့ပြင်ကြားရေးဒုဝန်ကြီးရဲ့တင်လိုက်ပါလာတဲ့ရှင်တန်းကိုဖုန်းနဲ့စကိုင်းအဖွဲ့ကအုံတော်နဲ့စကိုင်းကြားမှာမိုင်းဆွဲတိုက်ခိုက်ခဲ့တာဖြစ်ပြီးစစ်တပ်ဘက်မှအရာရှိတဦးသေဆုံးခဲ့ကြောင်းသိရှိရပါတယ်။အခုကျွန်တော်တို့အတီးပြုတ်ရတာကတော့ပြန်ဆက်ဒုတိယဝန်ကြီးရဲတင်လိုက်ပါလာတဲ့ရင်တန်းလို့သိရတယ်ဖေဖော်ဝါရီလ22ရက်နေ့နံနက်9:30မိနစ်မှာမိုင်းဆွဲတာမိုင်းဆွဲတဲ့နေရာကအုံတော်နဲ့စကိုင်းချားမှာမိုင်းဆွဲတဲ့အဖွဲ့ကဖုန်းနဲ့စကိုင်းအဖွဲ့ပါကျွန်တော်တို့သိရတာ3မိနစ်ပိုတကောင်သေးတယ်လို့သိရတယ်အဲ့ဒီဝန်ကြီးကတော့ထိခိုက်ဒဏ်ရာရလားတော့မသိရဘူးမိုင်းဆွဲခံရတဲ့ကကြည့်ရတာတော့သူလည်းထိမဲ့သဘောရှိတယ်ဆိုပြီးစကိုင်းမြို့အခြေစိုက်ဒေသတော်လှန်ရေးတရင်ရင်းမြစ်ကပြောဆိုပါတယ်ပြန်ကြားရေးဝန်ကြီးဌာနတရင်ရင်းမြစ်ကလည်းဒုဝန်ကြီးရဲတင်စကိုင်းမြို့သို့တွားရောက်ခဲ့တဲ့တရင်မှန်ကန်ကြောင်းမိုင်းဆွဲခံခဲ့ရပြီမဲ့လေဒုဝန်ကြီးတစုံတရာဒီကိမှုမရှိပဲမန္တလေးတိုင်းပြည်ဦးလင်ဘက်သို့ဆက်လက်ထွက်ခွာခဲ့ကြောင်းပြောဆိုခဲ့ပါရယ်ဖေဖော်ဝါရီလ22ရက်နေ့မှာပြင်ကြားရေးဒုဝန်ကြီးရဲတင့်ဟာစကိုင်းမြို့တိုင်းရင်းသားလူမျိုးများဖွံ့ဖြိုးရေးတပ်ကတူပွဲနှင်းသဖြင့်ခမ်းမမှာပမောက္ခချုပ်ဒုတိယပမောက္ခချုပ်များဆရာဆရာမများចောင်းသားចောင်းသူများနဲ့တွေ့ဆုံခဲ့ကြောင်းထို့နောက်စကိုင်းမြို့ပြည်တော်စုတိုင်းရင်းသားလူငယ်များစွမ်းရည်ဖွံ့ဖြိုးရေးဒီဂရီကောလိပ်မှာចောင်းဦးကြီးနဲ့ဆရာဆရာမများចောင်းသားចောင်းသူများနဲ့တွေ့ဆုံခဲ့ကြောင်းစကိုင်းခရိုင်ပြင်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနရုံးသူလည်းရောက်ရှိခဲ့ကြောင်းရင်ခီးစင်များတွင်မိုင်းဆွဲခံရခြင်းဖြစ်ကြောင်းသိရှိရပါတယ်။ပြင်ကြားရေးဒုဝန်ကြီးရဲ့တင်ဟာစစ်တပ်အရာရှိဟောင်းတဦးဖြစ်ပြီးပြင်ကြားရေးဝန်ကြီးဌာနသို့အရာရှိအဖြစ်ဝင်ရောက်လာတဲ့စစ်တပ်အငြိမ်းစားတဦးဖြစ်ပါတယ်။မိုင်းဆွဲမှုကြောင့်ကားနှစ်စီးဖြစ်စီသွားခဲ့ကြောင်းမိုင်းဆွဲခံရပြီးဖေဖော်ဝါရီလ22ရက်နေ့မွန်းလွဲပိုင်းမှာတော့ကားများအလုံးကိုပြန်လည်တည်သွားခဲ့ကြောင်းသိရှိရပါတယ်။မိုင်းထိမိုင်းနဲ့မစီရီကားဟာစစ်ကောင်စီဒုဝန်ကြီးရင်တန်းနဲ့တက်ဆိုင်ခြင်းမရှိဘဲအရက်သားပိုင်ဆိုင်တဲ့ကားများဖြစ်ကြောင်းမာရင်မိုင်းဆွဲခံရခြင်းဖြစ်ကြောင်းစကိုင်းမြို့နယ်ရွာသိချင်းအနီးမှာမိုင်းထိမှန်ကန်ခြင်းဖြစ်ကြောင်းကားပိုင်ရှင်ကပြောဆိုပါတယ်။
Salabi, Bona Jo Muma Yeskango, Ega de Mayashibi, Secondsitas Gamia Buamiago, Salatosis in Esre, Tringo Tinsapi Jamare, Jacamine Bona Jo Mune, Muma Yeskanguro, Ega de Bayashi Kerapchipi, Secondsitas Gamia Buamiago, Salatosis in Eja, Ega the Dintopian Tavare, Fifoilan Sane, Bona Jo Muma Yeskango, Ega de Mayashi Geta, Tobi, Bona Jo, Yetita, Pudita, Mounto, Mumiashi, Leneta and Yam Kane, Jamba Secondsi Yeska, Puha, Taye, Tamatana Jo Miago, Yakan Tetoma, Puha Miak Taguemia Celestin Way, Sedas Cantatogo, a beat that they by Yayuan to a Tosin Yago Celestin Way, as she down the Shiavare, Todu Fifoilan as a Niani Maro, Mimia Mu, Candy Yua and Ishi, Secondsi, and Mago, Time Hu, Legion Yet in Jango, Jacan Tetoma, Nayam Yak Tosis, Sin and Ni Apie, Celestus in a Kalia Shijao, Secondsiga, Sitri, Bonajo, Shadida, Budiram Yumyama, Shida Teskamyama, Lenetimapi, Mu, Shua, Luni, Imia, Dendu, Jantan, Picatakai, Mumiago, Jacan Yamia need to Bilu Nigajan Tishia. Tabi, Yamanian in Ghana, Ipawinje, and say, Second cigar, Yakin Yamiani do Yam Yam Yu Ali, Jama, Bonjeta Kaitimiago Pilo Keja, Sitaka, Jetai Li, Wine Twelly, Yamiago, don't you be Laya Bonjeta Kaitim Pija, Tishiavare. Salabi, she gum your name, you lam your ring, Nipa, Nasan and Nijoja, that's where Kere. Come on, don't she gum you as can go, Sitaka Sun Quadra. KIA in a KBDF cup, you as can go, Tinto Desert Ringo Tinsa Pijamare. Catching me next, we gum your name, you lam your man, Nipa, Nasan and Nijoja, that's where Kere. Come on, don't she gum you as can go, Sitaka Sun Quadra, you la BDF cup, your subare. A Jama Sigan, the Tanakunima Satin, be a tiny chat, that's where Kere. Come on, don't she gum you as can go, Nipa, Nasan and Nijoja, that's where Kere. Now, if I land a Sandy and Nimaro, Sun Quadra get down to Shiavare. Sitaka. ສົງກວ່າຕົວແລະຄໍາຍາຕົງຊິຄົນພິວຫາສະກັນກົ່ວຫາກະຈິນບີແນຄຽຍອັມງານແນມິວຫຼາຄບດີເອຟຕະຍິນແນມິມຍດ້ວຍມາດີຊີຈောင်းຈິນສະກັນກໍຕະມາ 86ຫຼາວແກນຄໍາຍາຕົງຊິຄົນພິວຫາຫມູວິນທຸຍາອອງອູຊີກົກເຈောင်းອະສູວາພິວຫາສະກັນກົ່ວກໍຄຽຍອັມງານຕະຍິນແນມິວຫຼາຄບດີເອຟຕະຍິນດູກາປ່ຽນເລ່ຖິ້ງຊົກໄລຈောင်းດີຊີຍາບາໄດ້ຊິທີນີ້2024ຫຼີກູນີ້ຟີຟາຍລານ23ຫຍັດນີ້ອັດນາຊົງຍາປິຣິນຕະດິນຍາກໍສະປຸປີດີເອຟມີມາມາຕິດສັດໄປແກ່ຮັບຜິດໄປຈັມກະໂຣຕະດິນຕິດສັດຕູນໍຍິນມຸຍຜິດໄປແດ່ຊິ